水井が着こ、にゃんりみん水井まだおちゃんやれ、たいぽんややちょうすれ、そういうずかんしまれ、水井ねにどいがねちゃまれ、プラロガネススレセランにぴょむこんしばれ、水井みょこさんながこごじこごり、ままじままれすれ、ぶるおのまれぼむほうら。だめ、ちのこぴょむせランがろ、水井みがたいでぶるやかせランにがねこえとで、ちゃすれ、プラロガネぱたでぴやめせランびゃ。ကျွန်တော်တို့ဖေဘကအမျိုးတွေကရွှေကျင်စာတီးပါဒီဇလန်ကအဓိကလူဖြစ်တဲ့ဖိုးပန်းကန်ဆိုတာကျွန်တော်အဖိုးရဲ့အဖေကျွန်တော်အဖိုးတော်ပါတယ်ကြားတော့ကြားခဲ့ပါပြီဒါပေမဲ့ဒီဖြစ်ပျက်ကကျွန်တော်တို့မျိုးဆက်တည်းရဲ့ညအိယာဝင်ပုံမြင်ဖြစ်ဆက်လက်အသက်ဝင်နေစေပါပထမကမ္ဘာစစ်ကြီးပြီးလောက်ကဖိုးပန်းခန်ကရွှေကျင်မျိုးနီးကမြေကွက်ကျဲကြီးတစ်ခုကိုဈေးချောင်ချောင်ရလို့ဝယ်လိုက်ပါတယ်ကြက်ကုန်းလို့နာမည်ကြီးတဲ့မြေကွက်ပါဖိုးပန်းခန်ကတတိကောင်းနဲ့မြခေါမမာနဲ့ပဲဝယ်လိုက်တယ်မြေကွက်ကိုပြောင်းလာတော့သူနဲ့တူသူမိမရဲ့တလားတသားလောက်ရှိတဲ့သမီးလေးရဲ့တပည့်နှစ်ဦးရဲ့အတူပြောင်းလာတာဗျဖိုးပန်းကရွယ်ချက်ကအဲ့ဒီမြေကွက်ပေါ်မှာဆေးရွက်ကြီးတဲ့အကြီးကျယ်ဆိုင်ပဲဝဲခရဲကမြေကွက်နဲ့တူပါတဲ့နှစ်ထပ်ပြင်တော်အင်ကြီးကိုရေနံကြီးဝအောင်ပြန်တော့မြေကိုစိုက်ပြုတ်လို့ရအောင်ပြန်ပြုတ်ပြင်တဲ့တတော်လေးကိုလှုပ်ရှုပ်သွားတယ်ဗျမကြပါဘူးညဆိုအိမ်ဝင်းကျင်ကလည်းထွက်သွားသူတွေအသိကြီးတွေကြားတယ်ဖိုးပန်းခိုင်ကမကြောက်တော့ထွက်ပြီးဒါငါဝယ်ထားတဲ့မြေကမင်းတို့ပဲထွက်သွားငါတော့မသွားနိုင်ဘူးလို့អော်ပြီးបពဝင်းကြီးကိုធមីနဲ့လိုက်ကြည့်ရင်လည်းဘာမှမတွေ့ဘူးတကယ်လာသားရွယ်ကလေးလေးကညာဘက်ကြီးအကြီးကျယ်ပြင်းပြတော့သူနဲ့တပည့်တူရွှေကျင်မြို့ထဲမှာဆေးဆရာသွားပင်တယ်လဲနေပေါ့ဆရာကအရေးကြီးလူနာတယောက်စီသွားနေလို့စောင့်နေရတာနဲ့ညှင်းပုံနဲ့သွားတယ်ဆရာပြောင်းတာနဲ့ဖိုးပန်းခိုင်လဲအကျိုးចောင်းပြိုပြီးပင့်လာခဲ့တယ်အိမ်နောက်ကိုရောက်တော့ရှင့်မလန့်မကန်မှာတခြားလေတစီသွားနေတာတွေ့လိုက်တယ်။လာရောင်နေပေမဲ့အနေငယ်လှမ်းတော့မတဲကွဲဘူး။ဒါနဲ့ဖိုးပန်းခိုင်ကသူ့တပည့်ကိုတာရင်ရောလှဲကိုမြင်မောင်းဆံပါကွာ။တာရင်လည်းလှဲကိုမြင်မောင်းတော့ရှေ့ကလှဲကိုထင်းထင်းရှားရှားမြင်ရတဲ့အကွာဝေးကိုရောက်သွားတယ်။ဆရာကြီးရဲ့ရှေ့ကလှဲပေါ်မှာတင်လာတာဘာကြီးလည်းမသိဘူးတဲ့။တာရင်စကားကြောင့်ဖိုးပန်းခိုင်နဲ့ဆေးစရာလှဲကိုကြည့်တော့ဟာအခုံးလေးဟာတဲ့ဘမဘာဖြစ်လို့လည်းမသိဘူးတဲ့။အဲ့ဒီလိုပြောနေရင်အိမ်ကိုလှမ်းမြင်လိုက်တော့ဖိုးပန်းခိုင်တစုံတစ်ခုတွေ့ပြီးဟေ့တာတင်ရှေ့လဲအမြန်ကျော်ကွာတာတင်လဲကိုအရှိန်ထမြင်နေချိန်မှာရှေ့လဲကအရှိန်ထမြင်ပြီးဖိုးပန်းခိုင်ခြံရှိရောက်တော့ခြံထဲကိုဝင်သွားတယ်ဖိုးပန်းခိုင်လည်းအော်ပြီးကြောင်ကြည့်နေတော့လဲကအိမ်ရှိရာကိုတက်တက်ကြီးမောင်းပြီးအိမ်နီယံကိုတိုးဝင်ပြောင်းသွားတယ်အဲ့ဒီချိန်မှာပဲအိမ်ထဲကတမီးလေးရေတမီးလေးရေဆိုတဲ့အတန်ကြားရပြီးမိမလို့သူရဲ့ငိုတန်ကြောင့်ဖိုးပန်းခိုင်လည်းမကြောက်အားပဲအိမ်ထဲပြေးဝင်တော့အသက်ဝိညာဉ်ကင်းမဲ့နေတဲ့တမီးလေးကိုတွေ့လိုက်ရပါတယ်ဖိုးပန်းခိုင်လည်းဓာတ်ဆွဲပြီးစေရွေးကြီးဆိုင်ခင်းနေတယ်မှာဆဲဆူအော်ဟိပြီးပရလောကသားတွေကိုစိန်ခေါ်တာပဲနောက်ပိုင်းမှာတော့ဖိုးပန်းခိုင်ရဲ့ဆိုင်ခင်းတဲ့ပြက်စီစီးပွားကြီးလည်းကျသွားတယ်။တမီးကသေးစီးပွားကကျတော့စိတ်တက်တော်တော်လေးကျသွားတယ်။ဒီလိုနဲ့မဖြစ်သေးဘူးဆိုပြီးညောင်လေးပင်ကကိုးွယ်တဲ့ဆရာတော်ကြီးစီတွားလျှောက်တော့ဆရာတော်ကကိုယ်တိုင်ကြွလာခဲ့တယ်။ဖြစ်ပြီးသမျှကိုဝွကျွေးလို့တတ်မှတ်ပြီးတရဝါတိုင်းကိုမြစ်တာပို့ပို့မှားချပြီးမြစ်တာပုံဒီပါတင်ပေးလိုက်တယ်။ဖိုးပန်းခိုင်စိတ်လည်းကာလကြာတော့အနှဲငယ်ပြန်ရွှင်လန်းလာတယ်။မကြောင်ခင်မှာပဲဆရာတော်ကြွလာပြီးအိမ်နဲ့ဤတဝက်ကပရလောကသားတွေကိုအချားနဲ့ပြောင်းပေးဖို့မေတ္တာရက်ခံညာလုံးပေါက်တရားဟောတယ်။အဲ့ဒီခါမှာဆေးရွက်ကြီးစိုက်ခင်ဘက်ကနေလူတန်းတွေစူညံကြရတယ်။နောက်နေ့မနက်အာယုံဆုံဖုံပေးပြီးဆရာတော်ကြီးနဲ့ညောင်လေးပင်ကိုပြန်ကြွသွားတယ်။အဲ့ဒီညနေဆောင်မှာပဲဖိုးပန်းခိုင်နဲ့ဆရာတော်ကြီးပေးတဲ့နီးနဲ့ရဲ့မျက်နှာအသေးသေးမေတ္တာပို့နေတော့တပတ်တွေခေါင်းပေါင်းထားတဲ့လူကြီးနှစ်ဦးရောက်လာပြီးဖြစ်ပြီးသမျှအတွက်တောင်းပန်ကြောင်းနဲ့သူတို့ဒီနေ့ညပဲပြောင်းတော့မယ်လို့ပြောပြီးပျောက်ကွယ်သွားတယ်။ညရောက်တော့ဆေးရွက်ကြီးဆက်ခင်းတဲ့ဘက်ကနဲ့လာဟေးလာဟေးသွားမယ်ခလေးတွေစုံပြီလားဆိုတော့ယောက်ျားမိန်းမတန်နေတဲ့သူလှဲဝင်ရိုးတန်နေချူတန်နေကြားလိုက်ရတယ်။ဖိုးပန်းခန်တို့လည်းဓမီနဲ့ထိုးကြည့်တော့ဘာမှမတွေ့သူတို့အိမ်နဲ့ဝေရကိုတဖြည်းဖြည်းရွေ့ရှာနေတဲ့ဖုံလုံးကြီးကိုသာတွေ့လိုက်ရပါတော့တယ်။အဲ့ဒီချိန်ကစပြီးအဲ့ဒီမြေမှာ၆လက်မှုတွေကမဖြစ်တော့ပါဘူး။